ကျွန်တော်ပြောရတဲ့အတိုင်းပဲဒါ NVC အပိုင်းငါပါအလိုမင်္ဂလာပါရည်ရူကယန်ဂျီလေမိုးအုပ်နေတာပါ ဒီရာဒီရုကမိုးအောင်နေတာဖြစ်တဲ့အတွက်ဒီမြန်မာနိုင်ငံလေးပြန်အေးွားတယ်ကျွန်တော်ဒီအနည်းတည်းလေးပြန်ပြောထားလိုက်တယ်။အာကျွန်တော်မြန်မာနိုင်ငံသမိုင်းမှာဒါထူးခြားတဲ့နေ့တစ်နေ့ပါ။မြန်မာနိုင်ငံမှာအမျိုးသားအတိုက်ပွဲခံကောင်းစီဆိုတာတည်ရွင်ရှိပါပြီဆိုပြီးတော့ဒီ ပြေသာရှင်လွယ်လုတ်ပြီးဈေးညာလိုက်နေတဲ့နေပါမြန်မာနိုင်ငံတမိုင်းဆက်ဆက်မှာတစ်ခါမှမဖြစ်သေးတဲ့ဒီຫນွေဦးဒေါ်လာရေးရဲ့အောင်ပွဲတွေပါကျွန်တော်တို့တွေအားနေရတာမဟုတ်ဘူးတဖြည်းဖြည်းအင်အားကြီးလာတာကျွန်တော်တို့တွေကအောင်ပွဲစီကိုပဲဘူတည်နေတာအောင်မြင်မှုလမ်းကြောင်းကိုပဲတွောင်းနေတာ ဒီ天မှာကျွန်တော်တို့အားလုံးနဲ့ငတဲ့သားတွေအားလုံးရည်မုံပုံရင်မှាច់တူတယ်ဒီမိုစီစနစ်နဲ့ပဲနေထိုင်ကြမြည်အနာရှင်ဆိုတာအတန်တော့မကြားခြင်းတော့ဘူးဘာဖြစ်လို့လဲအနာရှင်လက်ထက်မှာမငြင်းကြဘူးဘူးလိုကပ်ပြီးဂျုံလာတဲ့ခါမှာလဲကာကွယ်စည်းရလည်းထိုးအားလားမသိဘူးထိုးအားလားမသိဘူတနေ့အပြ ོས་ တို့လူစေးတလုံးနဲ့လူ90ထူပေးလို့ထူပေးတရုပ်စေးလားမသိဘသူစေးမှလည်းမသိ ပြီးတော့ဒီကဘာကြီးကလှူထားတဲ့ပုဆတ်သန်း3500လည်းအကုန်လုံးသူတို့အိတ်တွ ए, ေထည့်လိုက်ပြီးတော့စီးဒီမွေပေးနေဦးပည်သူတွေကိုတခါလေသူတို့ပုဆတ်လေးနဲ့စီးဒီထူခိုင်းအဲ့ဒီလူတွေဟိုလူနာမျက်ပြူဆိုင်လေးသူတို့ကြိုက်လို့ဆိုလို့ဖြစ်နေတယ်ပည်သူတွေဒုက္ခရောက်နေတာဟုတ်အကျိုးမြတ်ယူမဲ့စီဝိဓမစီပွားရေးလောဘသမားတွေဟာအကျင့်ဝတ်တွေမှမရှိဘာစီကံမှမရှိပြတဲ့လူတွေကိုစီပွားရှာဖို့ကြိုးစားနေကြမတရားလုပ်နေကြအခွင့်အရေးအနာဂတ်နေပြီးစိတ်ထုတ်ပြီးကြိုးစားနေကြ မတရားကြီးဖြစ်နေ။အာဒကာပြည်သူတွေစုံလာတော့ဒီအောက်ဖြူချင်းမှုတွေအာရှာလို့မရအာဇိုကြီးတွားလူရဲလူပဲဖမ်းလို့စီးလို့ဒုက္ခကြီးရောက်ကြအောင်ကြည်အောင်ကြီးချင်းဆက်ယုံနေအားလုံးကိုတို့ရပါပဲအကုန်လုံးလာပြီးထိမ့်သိမ်း။အယားရမှာဝင်ပါခြင်းနာ။အယားရနေရဒကာတို့ဝင်ပါခြင်းနာ။ပြည်သူတွေရဲ့ဒီပုပ်ကလေးကလွတ်လပ်ခွင့်နေကိုလဲလုံးဝထဲ့မစင်စားတော့တာ။အဲ့ဒါအနာရှင်ပဲ။အဲ့ဒါကျုပ်ပိုင်းခြင်းကြီးနာ။ โปรบีดูเรกะดิดิโมยซีนิกโกเบะโลจิมิเปะบูดูซีนิกโกบูดูหลบไปมาบูดูหลบไปมาเลบูดูหลบไปมาเลอเมริกันเยเมลัตัยบีไลบาลากัวกูลอตะมะกายเยยูเอ็นเยลัตัยบีไลบาลากัวอาสุเหนี่ยวเกจาระโมแหลละเลอจินนีฮะเดมโยตบงผิดตะกะจาโรบูดูหลบไปมาเลอะกูวะจานอโรมาอาลอมบงยวยเจตูนีเดดิโมยซีนิกโกอโกงตวาจิมิ အနာဂျင်ကိုမ믿နေကြဘူးအာယာဂျင်ကိုမအုပ်ချုပ်နေကြဘူးအနာဂျင်ကိုပြောနေတာကဒီ lambda မှာ uniform ဝတ်တဲ့လူတွေ message တဲ့မမြင်ကြဘူး message ပထာတာကိုမရှိတော့တာအင်ဒကာဖွင့်လိုက်တာနဲ့ဒီစကကြီးကြီးနဲ့တော့လာလာတာကို message တဲ့ဒါကြောင့်ဒီနိုင်ငံမှာဒီဒီပြည်သူ့ရေးတွေကစားလက်နဲ့မတက်ဆင်မိတာလားပြည်သူကလက်မခံဘူးအပြည်သူ့အကြောက်တရားနဲ့အုပ်ချုပ်တာဆိုပြီးတော့အဲ့ဒီဓာန်ကိုပြည်သူတွေကမခံနိုင်တော့ဘူး အရာတော့ကျွန်တော်ပြောသလိုငင်းကျနေခြင်းတဲ့ဘွားကြီးကမိုးလဲအဲ့အာဖွင့်လိုက်တာနေတင်းနေတောင်လိုက်တာနေဒီအနှိဋ္ဌာယုံကြီးမမြင်ချင်တော့ဘု తు ့အဆောင်ပြေးပါလေဘယ်လိုသွားပါလဲဘယ်လိုလုံပါလဲအရာကဥတကယ်လုံနေတဲ့အဖွဲတွေနေတကယ်လုံနေတဲ့ဥဆောင်တဲ့လူတွေကအိုးအားကျွန်တော်ဖြေးနေတာလေအဲ့ဒီဘု తు ့လုံပါလေ အေးမိင္ခုံမီးတဲ့လူကောလုံနိုင်ပါဗျာပြွ့ချင်တယ်ကလုပိနေကြတာတို့အသက်တွေကိုလောင်းကြီးထပ်ပြီးလုပိနေကြတာကျွန်တော်တို့ကထောက်ပံ့မှုပဲရှိတယ်ငမွေကိုတိုင်းဝင်လုဝမှာလေအဲတော့လုပိလူတွေကလုံနေပြီအဲ့ဒီလုတဲ့ချိန်မှာတကက်ထင်ပေါ်ကြော်ကြတဲ့တကက်ဒီဒီဒီ၄ဦးဒေါ်လာရဲ့ခေါင်းဆောင်တွေဒီမှာဒေါက်တာတေဇာဆန်းတို့ပါပါလာပြီကိုမင္ခုံနိုင်တို့ပါလာပြီ အဲ့ဒါကိုတကအဖွဲ့စည်းတွေဖြစ်တဲ့အလုံသမားအဖွဲ့စည်းတွေဒီဂျူအဲလ်ပီတွေတပိတ်ကော်မတီတွေတိုင်းသားတွေပါလာပြီသရိုဂျီနာကဒါနောက်ရှုတော့တို့မျိုးနဲ့ကျွန်တော်သုံးသမ်းမှာပါဒီအပိုင်းမှာတော့โอเคပါ ကျ al ွန်တော really ်ဘီပလေးပါမယ်ကျွန်တော်အခုတောက်လျှောက်ပြောနေ Messenger လာကျွန်တော် message နှလုံးစဖွင့်နေတာကဒီအန်ယူသတင်းစာစင်လေးပြောနားထောင်ပြီတော့ကျွန်တော်တောက်လျှောက်ပြောနေတာအခုလေးလေးကျွန်တော်ထမင်းခဏသစားလိုက်တယ်ဒီတော့ပေးစားကူလေတော့ဆရာရှိလို့ညနေကအားလုံးမမီးလိမ့်မယ်မကျွန်တော်တော့နှိုင်းစရာရှိလို့နှိုင်းတာဗောနော်ကျွန်တော်တို့ဒီပါလီမန်အောက် UK နိုင်ငံမှာ အတိုက်အခိုက်ခံတာပေါ့နော်ဒီဒီလူတွေအတိုက်အခိုက်ခံတာအကြံဖတ်တရားလုပ်တဲ့ကံမှာတို့ရအရက်တာဒီပြည်သူရဲတွေကိုလက်နဲ့တက်ဆဲပေးမဲ့ဆိုပြည်သူတွေကချက်ချင်းကြောက်သွားတာပြည်သူတွေကလက်လမ်းပေါ်မှာလက်နဲ့တက်ဆင်တာကိုလုံးဝပြည်သူကမြင်ဒါရဲပဲရှိသီတာနော်စတယ်။ဒီမုဆင်းငယ်ကမစက်တက်ကလမ်းပေါ်လာလို့မရဘူးပြည်သူကလုံးဝလက်မခံဘူးစက်တားလည်းမလာပါဘူးပြည်သူအချောက်တ ਿਆਂ နဲ့လာချောက်လို့ပဲရဘူးမင်းတို့လုံးကြီးကြီးမင်းတို့မင်းတို့ ပေါ်နေပြောကျင်နာကအခုကျွန်တော်တို့ UK မှာဆိုတာအခုမနေ့ကဆိုရင်မနေ့ကမနေ့ညညနေ3နာရီကကျွန်တော်တို့ဝန်ကြီးချုပ်တရင်စားရှင် आ, းလင်းပွဲလုပ်တယ်ကျွန်တော်မနေ့ကလည်းဒါပြောရတဲ့အဆက်ပါအရေးအကြီးဆုံးအချက်ကဒီ UK နိုင်ငံကိုဒီအကြမ်းဖက်တိုက်ခက်မှုအဆင့်ကိုပုံမှန်ဆင့်ရနေအမြင့်ဆုံးအဆင့်ကိုမနေ့ကတိုးမြင့်လိုက်ပြီပြောကျင်နာက highly likely attack ဖြစ်နိုင်တယ် UK နိုင်ငံကဒီအချိန်မွေးတိုက်ခက်ခံရနိုင်တယ် level မြင့်လိုက်တယ်ဘာဖြစ်လို့လဲဒီ liverpool အသင်းရှင်မှာဒါဒီတက်စီတစီပုံကြွယ်တဲ့ကိစ္စပါ။နော်ဒါ local ပုံလို့ပြောတာဘယ်လိုပဲဖြစ်ဖြစ် ပြောジナကအကြံပေးတစ်ခေခခံနိုင်တယ်အဲ့တော့မင်းတို့မင်းတို့ထောက်လိုက်ရေးရမင်းတို့မင်းတို့ဒီဒီဒီလုံချော်ရေးလက်နဲ့ခြင်ရမင်းတို့မင်းတို့ဒီအဆောက်အုံတဲမှာပုံနေရမင်းတို့မင်းတို့ထားလိုက်လို့ဖြစ်လာမှထွက်လာလမ်းဘောင်မှာလမ်းမမတလာနဲ့ပြည်သူကလာမချောင်းနဲ့ပြည်သူကကြောက်ရတယ်ပြည်သူကငင်းကြန့်နေကြတယ်မင်းတို့ထောက်လိုက်မင်းတို့လို့မင်းတို့လို့မင်းတို့လက်နဲ့ခြင်မင်းတို့လို့မင်းတို့လို့ဒါကိုပြောကျင်တာအဲ့ဒါဒီမူကူဒီစနေပေးမေမာရီမာကြတော့အိုးမိုးလင်းနေရတွေ့လိုက်ကြ တ <mile> like. ိုင်းသားတိသားပါဆိုပြောနေတယ်တက်ကလာရင်အကုန်ထွက်ပြေးရတယ်။မဆိုတက်ကလာတာနဲ့ဖမ်းတော့မစီးတော့မအိမ်ရချည်တဲ့ကြက်တွေညက်တွေဖားတယ်အကုန်ရိုက်စားတော့မယ်။ကမဒင်းကိုကိုကိုတို့ရှို့ဆိုပြီးဆွဆွဲပြီးတော့ဖမ်းတော့မစီးတော့မပါရဲတော့မနားရဲတော့မ။စနေပြင်းတွေဘလက်ကအရလုတ်တော့မအာသမီပြိုတွေဖွတ်ရပြီးဘုံကွေတွေမှာပုံသွားပြီးရာအီထွက်ပြေးရပြီးတားရရဖြစ်နေတာ90ရှိပြီ။ဒါပေမဲ့အဲ့ဒီလူတွေကအဲ့ဒီပြည်နေရလား။အဲ့ဒီရက်ကွက်လား။ ဘဘာမှမကြည့်ရအောင်။နည်းနည်းရှုပ်သွားမယ်နော်။အဲ့တော့သမဏတော်နယ်ထွက်လက်ထက်ဘဲကျွန်တော်နည်းနည်းပြန်ပြန်ပြောကြရအောင်။သမဏတော်နယ်ထွက်လက်ထက်မှာဒီလူမဲ့ပြကိစ္စနဲ့ပတ်သက်ပြီးတော့ဒီ black light matter လုတ်ချမှုဖြစ်တဲ့အချိန်မှာတို့ချုပ်ပြင်းနေတယ်မှာစန္ဒာတီပြားမှုတွေဖြစ်တဲ့ခါကြတော့သမဏတော်နယ်ထွက်ကဖရိုရက်တက်ကြီးလှုပ်မယ်ဆိုပြီးတော့အမိတ်ထုတ်တဲ့အချိန်မှာပြင်းတွေကလုံးဝလက်မကမ်း မင်းတို့ကျွန်တော်နဲ့နားမလဲဘူးဘာဖြစ်လို့လဲ။ဘာဖြစ်လို့လဲမခံတာလဲ။ပြည်နယ်လုံးလုံးကမခံဘူး။လာမရှုံနဲ့။မင်းတို့ဖက်တယ်တက်လာမလာနဲ့။ငါပြည်နယ်ငါငါလူနဲ့ငါရှင်းမယ်။ပြည်နယ်တိုင်းပြည်နယ်တိုင်းမှာကျွန်တော်ဥပြောကျင်တာဖွဲ့စည်းပုံအခြေခံဥပဒေကိုပြောကျင်တာနော်။ပြည်နယ်တိုင်းပြည်နယ်တိုင်းမှာဖွဲ့စည်းပုံအခြေခံဥပဒေရန یشنل ဂတ်ချိပီတာဒါအမေရိကန်ဖွဲ့စည်းပုံအခြေခံဥပဒေဦးရီ။အဲ့ဒီန یشنل ဂတ်ကအဲ့ပြည်နယ်တွေအတွက်ပဲတောင်းယူရတာ။ဒါပြည်စောက်တဲ့တနနိုင်ငံလို့မဟုတ်ဘူး။တာတဲ့ကျ အဲ့ဒီမှာတို့အငင်းတွေပွားခဲ့ကြတာတမနာတော်တဲ့ထွက်ကနောက်ဆုံးမရတော့ဖက်ဒရယ်တက်ကြီးကိုလွှတ်မယ်ဆိုတော့အငင်းပွားမှုတွေအများကြီးဖြစ်ခဲ့တယ်။နောက်တစ်ချက် January 6ရက်နေ့မှာအမေရိကန်လွှတ်တော်ကြီးမှာဆန္ဒပြမှုတွေဝင်စည်းမှုတွေဖြစ်တဲ့အချိန်မှာန یشنل ကတ်တည်းအဆင်သင့်မရှိဘူးဘာဖြစ်လို့လဲလာလို့မှမရတာဝါဂျီဒာမှရှိတဲ့န یشنل ကတ်ကပဲလာလို့ရတာ Washington ကနေတဲ့ New Jersey အာ New Jersey လားဟုတ်တယ်ထင်တယ်။ New Jersey မှာဟိုရ Washington ကနေတဲ့ဟာ Virginia ထင်တယ်။ကျွန်တော်လဲအဲ့ဒီအဲ့ဒီပြည်နယ်အများမာန Washington ကအနီောအဲ့ဒီပြည်နယ်ကဘာလို့လဲလာလို့မရဘူး New York ပြည်နယ်ရအောင်ပို့တော်ဝေးသွားပြီပြည်နယ်တွေသူဒီဥစ္စာတွေဖြစ်ပြီးတဲ့ချိန်မှာဒီဒီပါလဲဒီတို့လွတ်တော်ကိုတို့ခြံစည်းရိုးနေကောင်း မကားလို့လည်းမရဘူးလေချစီဦးတွေကားတဲ့ခါကျတော့ဒီဒီပြေသောတက်တွေကိုလွှတ်ရအောင်ပြေသောတက်တွေရအကြီးကြီးလဲရှိတော့စက်သားတွေနော်စက်သားတွေဒါပေမဲ့ပြေသောတက်လို့သူတို့ခေါ်တယ်န یشنل ဂတ်လို့ခေါ်တယ်ဟိုဒီကွန်ဘတ်ဂါတတ်ဟိုဒီတကပလုံးလိုက်တိုက်တာတတ်တ်အဲ့ဒီချိန်မှာအလှကြမိုင်းသာဂဲလဲဆိုတော့ဘာမမဘာဘူးနည်းနည်းလေးဟိုအကျော်လေးလှော်လေးဟင်းကျူလေးပါလေးနဲ့ပေါ့ အော်အဲ့တော့ရုပ်ရည်ပြင်ရဒီပဲပြင်ရတယ်ထွက်အောင်မယ်ဘာလို့တော့တို့ကနေနဲ့ညနဲ့ဒီမှာစောက်အောင်တော့မလားဘာလို့တော့တို့ဒီလုံခြုံရေးယူပါမှာတို့ဒီတမနာကြံ့ကြင်ပွဲအခမ်းအနားတွေလာတော့မှာဖြစ်တဲ့အခါကြောင့်ဒီမှာကျွန်တော်အံ့ဩတော့တယ်ကျွန်တော်အမေရိကန်ကွန်စတီကျူရှင်းနဲ့အမေရိကန်လောတွေအကုန်မသိဘူးနော်ကျွန်တော်တရင်မှာပါသတော့ပဲသိတယ်ကျွန်တော်လည်းတဲ့တော့စပက်ရှယ်လစ်မဟုတ်ဘူးအရင်းနှီးရှင်တွေကတွေကနေချော်ပြီးလာလို့မရဘူးဥပဒေပြင်ရတယ် အမဘာဝါရှင်တန်ပြည်နယ်အုပ်ချုပ်ရေးမှူးကတောင်းဆိုပြီးတော့အေးဝါရှင်တန်ပြည်နယ်အုပ်ချုပ်ရေးမှူးကလှွတ်တော်ကသလိုသလိုပြည်နယ်လှွတ်တော်လို့ဟာမျိုးကနေပြောတဲ့ဆင်အဲ့ဒီကတော့နျူဂျာစီပြည်နယ်ကဟိုနေရှင်နယ်ကတဲ့တို့ဒီမဟုတ်ကတော့သူတို့ကလည်းဗာဂျီးနီးယားပြည်နယ်ကတို့မနယူးယောက်ပြည်နယ်အုပ်ချုပ်ရေးမှူးလာခွင့်ပြုဖို့တက်သူဥပဒေတီးပြင်ရတယ်တို့ဒီမဟုတ်လေအဲ့လိုစပက်ရှယ်ရောက်ကွတ်စီနဲ့တွားပြီးမှအဲ့ဒီပြည်နယ်အုပ်ချုပ်ရေးမှူးတွေကအဲ့ဒီနေရက်ကိုကြော်ပြီးတော့ပြည်နယ်တစ်ခုနဲ့တစ်ခုကမြန်မာပြည်အတိုင်းပဲသူပြည်နယ်မှာသူနေရက်နဲ့သူရှိတာပြည်နယ်ရဲအုပ်ပဲပြည်နယ်ကိုတွားပြီးဆော့ဖက်လို့မရဘူး အဲ့ဒီပြည်နယ်မှရှိတဲ့ဥပဒေနဲ့ဟိုဘက်ဥပဒေဥပဒေလည်းမတူဘူး။ဒါကြောင့်ကျွန်တော်တို့ငငယ်တုန်းကဖတ်ခဲ့ဖူးတဲ့ဒီ Godfather အတွေမှာဆိုရင် Godfather ဒီရာဇဝတ်ဂိုင်းတွေကတော့တရားဆွဲတဲ့ခါကျရင်ဥပဒေချောင်နဲ့ပြည်နယ်တွေမှာတရားတော်တော်ဆွဲတာ။အဲ့လိုမျိုးတွေရှိတယ်။တော့ပြည်နယ်ဥပဒေတွေမတူဘူး။တချို့ပြည်နယ်မှာကဒီဒီဒီကိုယ်ဝန်ဖြတ်ချလို့ရတယ်။တချို့ပြည်နယ်မှာမရဘူး။တချို့ပြည်နယ်မှာ implication ကိုလက်ခံတယ်။တချို့ပြည်နယ်ကလက်မခံဘူး။ဒါမျိုးတွေတော့ပြည်နယ်ဥပဒေတွေအချုပ်ရင်းနဲ့အဲ့ဒါကလည်း Federal အဲ့ဒါကကျတော့အေးပြည်နယ်ပြစ်ဆောက်တဲ့တွေကပြည်နယ်တစ်ခုတစ်ခုကိုကြော်ပီးလာလို့မရဘူး။ กุเมจัชัวล่ะเดี๋ยวนี้เดนสาရှင်ลินปွဲมาจโนเทเนดี WLP ก็อมุทบีกาပြောว่าละสึกอเปะว่าจโนกันตู้เปลี่ยนเนี่ยโกตู้เปลี่ยนเนี่ยมาရှိတဲ့လူတွေရကပဲအုတ်ချုပ်ပြင်းမြူမှာအဲ့ဒါသူတို့လိုချင်တဲ့ဖက်တယ်ပဲจိုจิราကကြီးတင်းเนี่ยကိုမြန်မာပြည်ရန်ကုန်မြို့ပါစစ်သားလာလာပြီးလာတိုက်လို့မရဘူးခင်ဗျာကချေပြင်းเนี่ยကိုစကိုင်းကစစ်သားသွားတိုက်လို့မရဘူး ကရားပြင်းတဲ့ကိုမကွေးရစစ်သားကလာလို့မရဘူးမကွေးမှာတွေ့တဲ့လူကမကွေးပြင်းတဲ့အဲ့အတွက်ပဲသူကစစ်အုပ်ချုပ်ရေးစစ်တပ်လုံလို့ရမှာရန်ကုန်မှာတွေ့တဲ့လူကရန်ကုန်ပြင်းတဲ့ရန်ကုန်တိုင်းအတွက်ပဲလုံလို့ရမှာပြင်းတဲ့ကြော်လို့မရဘူးအုတ်တိုင်းသားတွေပြောနေတာအဲ့ဒါကိုပြောနေတာဓမ္မာလူမျိုးကြီးဝါဒဆိုတာတိုင်းနိုင်ငံလုံးမှာဟိုပဲစစ်သားဟိုပဲရွှေတယ်ဒီပဲအဲ့ဒါလုံလို့မရဘူးလုံခွင့်မရှိဘူးအဲ့ဒီဖြစ်ဖို့မခြေကံဥပဒေကြီးဆွဲမှာတကယ်ကျွန်တော်ဦးပြောနေတယ်ကရားပြင်းတဲ့မှာ ရှိတဲ့လူကကြားပြင်းနေမှရှိတဲ့လက်နဲ့ကင်အဖွဲရပဲသူတို့လိုလိုက်ရမှာဂျန်ဝေါ်လာရဆိုတာသူတို့แหนမျိုးလာကျူရောတာပဲ။ခုံนี่လည်းတော့ဇไกมาရှိတဲ့လူတွေကိုဇไก PDF ကတိုက်နေတယ်ကင်နီဗီဒီယိုကတိုက်နေတယ်ဆိုရင်ဂျန်ဘောတက်ကလာလို့မရဘူးရွရွလေးပဲ။ရှင်းရလည်းလာလို့မရအောင်မော်လမြိုင်လည်းလာလို့မရအောင်ပဲမလာလို့မရတော့ကြည့်ရလည်းလာလို့မရဘူးရှင်းရမှာ။အခုအဲ့ဓာမျိုးမဟုတ်ပဲနဲ့သူတို့ကအပေါ်ကနေထိမ်းပြီးတော့လုချင်တာလုံနေမျိုးကြော်နှင်းနေတာကကူက เฟเดเรสเนี่ยအခြေခံနဲ့မြားကိုဖောက်ဖြက်နေတာဆိုဂျင်နာကဒီနေ့ချင်းမှဖြစ်နေတယ်မခွေးမှဖြစ်နေတယ်ချင်းပြင်းနေတဲ့လူเนပဲရှင်လာမလျှောက်နဲ့အဲ့တော့သူတို့ရန်ကုန်ကနေတက်တယ်ဆွဲသိနေတယ်ဟိုဘက်ဒီဘက်တက်ရွှေ့တယ်သူတို့လှုပ်ချင်တာလှုပ်နေတာအဲ့ဒါအားလုံးဒီจู้จ่อမှုပဲအဲ့ဒီပြည့်အဲ့ဒီเฟเดเรสအခြေခံကိုတွားဖို့ကြိုးစားနေတာဆိုဂျင်โซโลジナကအက ья ပြင်းနေမှာခလေးတွေတော့သူလှုပ်နေတယ် ပြားပြေတယ်မှာခရအားတက်စီတယ်မကင်နီတက်စီတယ်အဲ့ဒီမှာရှိတဲ့သူတက်စီအဲ့တက်နဲ့တက်ကိုဝိုင်းမလာနဲ့တော့ညောင်းတော့ခုတ်ပဲနေဒီဘက်နေလာပြီလားမရှိနေဟိုလေပြံနဲ့လာမပို့နေဟိုမျိုးရက်ကြီးလာမခုံနေအဲ့ဒါကြီးကျူးကျော်ခြင်းပဲအခုဒီဘီလာဒုစ်ဘော်ဒါမှာဒီဒီရုရှားကလာပြီးတဲ့လေထီးနဲ့လာခုန်ချပဲအဲ့ဒါလားလာကျူးကျော်တာပဲဥယျာပနနေမျိုးဓာတ်ဝူဒီဒီဘက်ကလည်းလုံးဝစဉ်းစားတာသစီစစီဟေးလာလို့တော့မဟုတ်ဘူးလာကျူးကျော်တာရန်လာစားတာ ဘာဖြစ်လဲဆိုတော့ပိုလန်က तू तू ਨੇ ဆက်ကိုသူရဲ့အချုပ်ချာအာဏာဖြစ်တဲ့အတွက် तू तू စက်တာသူခြောက်ဝင်ရှိတယ်အဲ့ဒါကလည်း तू ကစပြီးခြတာမဟုတ်ဘူးဟိုဘက်ကဒီရွှေ့ပြောင်းဒီအီမစ်ဂရန့်ဘောနော်ရွှေ့ပြောင်းခြေချနေထိုင်ခြင်းနဲ့ကောင်းမွန်တဲ့ better life ကိုလိုချင်တဲ့လူတွေကိုအကြောင်းပြပြီးတော့လုပ်တဲ့စစ်စစ်ကြီးကို तू ကကာကွယ်ဖို့အတွက်ပိုလန်နိုင်ငံကိုကာကွယ်ဖို့ pero uyo pa ko ka kwe bo euu ka kwe bo de da euu ya da border a phit de de da tharou saw shau da russia ne ba ma da bu da go sin sa bo sin sa ni ga de lo sin sa ja da ja u ye ni phit ni de jarou myanmar ningan ma di a ma de a loung di ma de ya phit ni da tharou di lou chin tharou lo ho ba shwe le di ba shwe le shwe shwe kwe ma shi u ပြေလာရောမန်ဖေဒရဲအခြေခံဖွဲ့စည်းပုံအခြေခံဦးဒီမာဒင်းစ်အန်ယူစီစီကပြောင်းသွားတဲ့တင်းစားရှင်လင်းပွဲအရာဆိုရင်ရှမ်းပြည်နယ်ကိုရှမ်းပြည်နယ်ရပြပဲအုပ်ချုပ်ွားမှာရှမ်းပြည်နယ်ကိုရန်ကုန်ကတက်ကလာပြီးလာတိုက်လို့မရဘူးလာခြေချကွင်ပြီးအဲ့ဒါရှမ်းပြည်နယ်လှွတ်တော်နဲ့ဘိုဟုလှွတ်တော်နဲ့ဒါရရာကြီးကနတော်ကအမေရိကန်မှာဖြစ်တယ်လို့ပဲပြည်တွေတွေပြင်ရမှာခွင့်ပြုချက်တွေတောင်းပြီးမှလာလို့ရမှာအဲ့ဒီစနစ်ကိုကျွန်တော်တို့ကအခုတွားနေတာ တုန်ဂျင <IM> e ်နာကရန်ကုန်မှာရှိတဲ့လူတွေကဘယ်သူမှစစ်တက်တဲ့ဝင်လာမပူဘူး။ဘယ်ဘယ်နေရလူတွေမှမသိတဲ့လူတွေစစ်သားတွေရန်ကုန်လာအုပ်ချုပ်တာအထိပ္ပာယ်မရှိဘူး။ရန်ကုန်ပြည်နယ်ကလူတွေမဟုတ်ဘူး။အဲ့တော့ဆိုရင်အဲ့ဒီမှာရန်ကုန်မှာအုပ်ချုပ်နေတဲ့ဒီစစ်သားတွေအားလုံးကြီးရန်ကုန်မြို့ကိုရန်ကုန်ပြည်နယ်ကိုကျူးကျော်နေတာ။ရန်ကုန်ပြည်နယ်ကိုရန်ကုန်မှာမွေးတဲ့ရန်ကုန်ပြည်နယ်တွင်းမှာရှိတဲ့မွေးတဲ့ဒေသခံတွေကပဲလက်နက်ကိုင်ပြီးတော့ဆောက်ရှောက်အောင်မှာ။အပြားလူလာပြီးအုပ်ချုပ်လို့မရဘူးကွ။ တို့ဒီလ गाव မဲမကွေးအတူတူပဲအေယာဝတီအတူတူပဲတနင်္ဂနွေလုံးကိုလွှမ်းချုပ်ပြီးကိုသူကောက်တင်ကောက်တူလို့ကောက်လာပြီဟိုဘက်ပို့လိုက်ဒီဘက်ပို့လိုက်တာဒီဖက်ဒရယ်အခြေခံစနစ်ကိုလုံးဝချိုးဖောက်နေတာယနေ့တို့ရအဲ့ဒါကိုကြူးလွန်နေတာဒါကိုဆိုလိုနေတာအဲ့တော့ NUCC တင်းငန်းစာရှင်လင်းဘွဲမှာရလိုက်တဲ့ခဏတော့တင်းငန်းစာရေအမေရိကန်နိုင်ငံမှာဖြစ်သွားတဲ့ခဏတော့တမနာဒေါ်နယ်ထွတ်လက်ထက်မှာဖြစ်ခဲ့တဲ့ဒီတင်းငန်းစာတွေရနေးရှင်းနယ်ဂတ်တွေကလာခြင်းないလာလို့မရဘူးခင်ဗျာ တို့ဥပဒေတွေပြင်ရတယ်ဝှိုက်ဟောက်စတောက်ဆိုလည်းပြင်နေရလက်မခံဘူးပြင်နေရသူလွှတ်ကျင်းမှာလွှတ်မှာပြီးတော့ तू อ่ะဥမ္မာပြင်နေတခုကနေတော့နယူးယောက်ကလာမယ်ဆိုရင်ဒီဈားတဲ့မှာရှိတဲ့ပြင်နေတွေကိုဖျက်ပြီးတော့ဝါရှင်တန်ကိုရောက်မှာဆိုအေးဈားတွေကပြင်နေတွေကအဲ့ဒီန یشنل ကတ်ကိုဖျက်သန်းကုန်ပေးရမှာဥပဒေအရာလို့ပြောတာအဲ့ဒါမျိုးစိနေမျိုးကိုဦးတိုင်းသားတွေကတောက်ဆိုနေတဲ့ပုံကိုစောစောတော့ကဒီ ULP ကပြောလာတာပြောကျင်တာက ရှမ <laughs> <liksom ality> ်းပြည်နယ်မှာပဲပြပြေကချင်ပြည်နယ်မှာပဲပြပြေချင်းပြည်နယ်မှာပဲပြပြေရခိုင်ပြည်နယ်မှာပဲပြပြေမကွေးပြည်နယ်မှာပဲပြပြေတို့ကပြည်နယ်တွေအကုန်လုံးပြောတော့မပြောတော့ဘူးအေယာဝတီပြည်နယ်မှာပဲပြပြေစကိုင်းပြည်နယ်မှာပဲပြပြေအဲ့ဒီဒေသခံတွေကပဲဒီလက်နက်ကန်အဖွဲ့အစည်းမှပါအာမှာအဲ့ဒီဒေသခံမဟုတ်တဲ့လူတွေပြည်နယ်သားမဟုတ်တဲ့လူတွေကလာပြီးတော့ ကျန်လားပချင်းအခုလိုလာပြီးဖမ်းဆီးနေခြင်းရဲယူနေခြင်းပိတ်ခတ်နေခြင်းများသည်သူတို့ပြည်နယ်ကိုကျူးကျော်တာပဲဒါပေမဲ့အဲ့ဒီကျူးကျော်မှုတွေအားလုံးကိုရက်တက်ပေးလိုက်ရင်ကျွန်တော်တို့သွားနေတဲ့ငင်းငင်းရာပြီပဲအဲ့တော့ဖက်ဒရယ်စနစ်ရဲ့အခြေခံဖြစ်တဲ့အခုလိုမျိုးသူတို့ကလည်းပြောတာတော့လူမျိုးကြီးွားတာပေါ့နော်အောက်စုတို့ကနေပြီးတော့တနိုင်ငံလုံးကိုဟိုရွှေ့ဒီရွှေ့နေရွှေ့သမျှအကုန်လိုက်လုထားတဲ့စနစ်တခုကိုသူတို့ကမလူကျင်တော့ဘူးပြောချင်တာက ကိုအိမ်ကိုကိုဆောက်ရှောက်မယ်ကိုမိသားစုကိုကိုဆောက်ရှောက်မယ်ကိုလမ်းကိုကိုဆောက်ရှောက်မယ်ကိုကျွေးရကိုကိုဆောက်ရှောက်မယ်ကိုရက်ွက်ကိုကိုဆောက်ရှောက်မယ်ကိုမျိုးနယ်ကိုကိုဆောက်ရှောက်မယ်ကိုပြေနယ်ကိုကိုဆောက်ရှောက်မှာကိုအိမ်သားမဟုတ်တဲ့လူတွေကိုလမ်းသားမဟုတ်တဲ့လူတွေကိုရက်ွက်သားမဟုတ်တဲ့လူတွေကိုကျေးရသားမဟုတ်တဲ့လူတွေကိုမျိုးနယ်သားမဟုတ်တဲ့လူတွေကိုပြေနယ်သားမဟုတ်တဲ့လူတွေက ကိုပြည်နေမှာလာပြီးတရားစီရင်နေတာရေးလာလုပ်နေတာထောက်လှမ်းရေးလာလုပ်နေတာလက်နက်ကင်လာလုပ်နေတာဝန်တန်းလာလုပ်နေတာအားလုံးဒီကျူးကျော်ခြင်းပဲ။ဒါဆိုရင်မြန်မာတပ်နိုင်ငံလုံးဒီကျမိုင်စီကြီးများလက်အောက်မှာအကျူးကျော်ခံနေရပြီ။ဒါကိုတွေဝိုက်တော်နီးနေပပလေးစောစောကသတင်းစာရှင်းလေးပမာပြောသွားတာ။အဲ့တော့ဒါကိုဆလုပ်ကြလား။ ပြင်းပြင်းနဲ့အုတ်ချုပ်ရည်မှုတွေတော်တော့မှာအရင်ကဝုံပြီးသွားလို့ကျွန်တော်ဒီမိုဆီစနစ်မှာအခုလက်ရှိရှိတဲ့ရဲတွေစစ်သားတွေအားလုံးရန်ကုန်ရန်ကုန်ပြည်내ကလူရန်ကုန်သားမဟုတ်အကုံကျောင်းတော့ပဲဒါမှရန်ကုန် resident လာခန်ရတယ်အမေရိကန်ကလည်းပြောင်းခွင့်ပြည့်တယ်လေစိုက်တဲ့ပြည်내ကိုပြောင်းလို့ရပြောင်းပြီးအိမ့်နိုင်ငံမှာအခြေစအပြိနေရမယ်ဘလို့လားွှေလို့မရဘူးဒါဟုတ်ဆိုလို့တင်တာပြည်내သားပြေရမယ်ပြည်내ဥပဒေတိုင်းသွားရမယ်ပြည်내ရဲဥပဒေတိုင်းသွားရမှာပြည်내ပြည်စောက်တဲ့နေနဲ့သွားရမှာတို့ကအဲ့ဒါ National Guard လို့တုံးတယ်အမေရိကန်မှာတော့ တဗမာပြေမှာဖွဲ့စည်းပ <laughs> ုံမှာတော့တို့တို့တစ်ခုထဲရမှာပေါ့ဘို့ဝတ်တက်တဲ့တက်မတော်စီပြည်တွင်းကြီးမှာလုံးဝပါလို့မျိုး Boss အနေနဲ့ဈာမဆက်တိုက်တော့စစ်စခန်းကြီးတော့ရှိမယ်နိုင်ငံခြားမှာတက်တိုက်နိုင်ငံခြားကလာတိုက်ရင်တို့ပြန်တိုက်မှာပြည်နယ်ကြီးခနာတော့အစီမံခန့်ခွဲမှုတွေအားလုံးမာမမဆိုင်ဘူးဒါအမေရိကန်စနေဘောဆိုလိုချင်တာကအဲဒီလို့တို့တို့ကိုလွတ်လပ်စွာစီမံခန့်ခွဲမှုပေးထားတဲ့အတွက်လှုပ်ချင်တာလှုပ်နေတာကို ကျွန်တော်တို့ကမွေးလာခဲ့တဲ့အတွေ့ကျွန်တော်တို့ကိုယ်တိုင်ကလက်ခံခဲ့တဲ့အတွေ့ဟိုဘက်တက်ကဟိုပြောင်းလာဒီဘက်တက်ကဒီပြောင်းလာဟုတ်တယ်လို့လို့ကျွန်တော်တို့ကိုယ်တိုင်ထင်ခဲ့ကြရတာလေတစ်ချိန်တုန်းကတိုင်းသာကြီးတတ်တတ်ရေတိုင်းသာတည်းကတပုံဆိုကျွန်တော်တို့ကအားရပြီးခဲ့သူပန်းကုန်တွေစွတ်ခဲ့ဟိုတော်လိုက်နည်းအခမ်းအနားမှာကျွန်တော်စုငငယ်တို့ကသွားပြီးကြီးခဲ့တာဒီအရာမျိုးတွေမဖြစ်ရလေအောင်တိုင်းသာတွေကတောင်းဆိုနေတာအခုလာရှစ်ရှစ်လေးလေးဖြစ်သွားတာတစ်ချက်ကဒီနေ့ NUCC သတင်းစာရှင်းလင်းပွဲမှာအဲ့ဒီကနတော်က review LP ကတော့နာမည်မေ့ပါဘူးလား semaphore semanam me tru ga pyaware saka alo amdan mhan gan tit daware saka be ku pyin ne ko ku pyin ne ya lu be au chaw ma ku pyin ne ya lu be ka kwain ma ku pyin ne ga la na kai tet phwe be saw shau ma solo jinada a la chu jor nei da li u mi jinada ma da dong a twa chu jor nei da li mi jinada pyin ne ya kachin pyin ne ko di ba ga lu de ga la chu jor nei da chu jor pwae sip pwae pyin nei da aku wa ကျွန်တော်တို့ဒီကျူးကျော်စစ်ပွဲနဲ့မတရားစစ်ပွဲကြီးကိုခုခံတော်လှန်နေကြတာအဲ့တော့ဒီနေရာမှာကျွန်တော်ပြောသလိုပဲဖွဲ့စည်းပုံအခြေခံဥပဒေနဲ့တိုင်းသာဒီတော်တဲ့ဖွဲ့စည်းပုံအခြေခံကိုကျွန်တော်တို့ကဒီပြောတဲ့ရှုတောက်တွေကိုတို့တွေက discussion လုပ်ရတာဆွေးနွေးရတာ proposal လုပ်ရတာအလျှော့တည်းအပေးယူလုပ်ရတာအဲ့ဒါဒီ hope ပါတယ်ကျွန်တော်လည်းမသိလို့ပါ အဲဒီဆရာမကောတာမမအရေကျွန်တော်နာမည်မမတ်မီလို့ကျွန်တော်ကနာမည်အမတ်မာတတယ်။ဒါပေမဲ့သူပြောသွားတာအလွန်အမတန်တင်တော်ပါလေ။သូរီလေကောင်မဲ့အလုတ်သမားတွေ၊ကိစ္စကပတ်သက်ပြီးအလုတ်သမားဘက်ကပြောသွားတာ၊အန်ယူဂျီနေပတ်သက်ပြီးပီဒီအန်နေပတ်သက်ပြီးတော့အန်ယူဂျီဝန်ကြီးကပြောသွားတာ၊ဒီဒီအာလုံးရဲ့ကိုဇာကိုမေကိုနိုင်ပြောသွားတာ။နော်တိုင်းသားတွေကိုဇာဒီချင်းကောင်းဆောင်ရဲ့၊ကရင်ဒီကောင်းဆောင်ရဲ့၊ကရင်ကောင်းဆောင်ရဲ့ပြောသွားတာအလွန်အမတန်တင်တော်ပါလေ။အလွန်အမတန်ကောင်းတဲ့ဇာတာပါ။ပြီးတော့လူငယ်ဂျန်စီကလေးငယ်တွေကိုဇာဒေါက်တာတေဇာဆန်း အဘိဓာန်ဒီဒီမုံရာသဘေကောမဒီကခေါင်းဆောင်ခလိငဲတရပေါကျွန်တော်နာမည်မိသွားပြန်မိအဲ့ဒါလဲ sorry ပါအဲ့ဒီအဲ့ဒီခလိလေအဲ့ဒီတို့တွေဒီလဲပြောတာဒီတက်ညာကိုတို့တို့ဝဲကန်လုတ်တယ်လို့ပြောတယ်နော်ဝဲကန်လုတ်တယ်ဒါပေမဲ့ကိုစားပြုတ်မှုတော့ရှိရမယ်လေငါခေါင်းဆောင်လို့ချင်လာပါလို့တော့ပြောရမယ်သူတောင်းမှာကိုစားပြုတ်မှုတော့ရှိရမှာပေါ့နော်အဲ့ဒီကိုစားပြုတ်မှုဒီကိုစားပြုတ်မှုတွေကနေပြီးတော့ဖြည့်ဆွတ်ပြီးတော့ဒီတခြားလူနှဲစုတွေလဲပါလာတဲ့ကိုစားပြုတ်မှုတွေပါလာရင်လဲပိုကောင်းတာပေါ့ အဲ့မဲ့ကျွန်တော်ပြောသလိုလူလူရှိသူရှိတော့အခုလောထွက်ပြောထွက်ပြောရေးရမှာပေါ့နော်အဲ့တော့ဒီတခြားလူငယ်စုတွေရဲ့ကုစားပြုမှုတွေပာလိုက်ဒါမဲ့ပာတဲ့လူကဟိုကိုယ့်ကိုယ်ကိုယ့်အကူအဖွဲထောင်ဗျာဦးကျွန်တော်ပဲဦးမနဲ့ပြကျွန်တော်အဖွဲထောင်လိုက်တယ်ဗျာအာမြန်မာနိုင်ငံလူလတ်ရေးကော်မတီမြန်မာနိုင်ငံဘယ်သူဘယ်ဘယ်လူမျိုးကုစားပြုကော်မတီကျွန်တော်ကျွန်တော်ဥက္ကဌလုပ်ဟိုကျွန်တော်ကျွန်တော်ဟိုအထွေထူးလုပ်ကျွန်တော်ကျွန်တော်ဘဏ္ဍာရေးမှူးလုပ် ပြီးတော့ကျွန်တော်မှအဖွဲ့ဝင်3ယောက်လောက်နဲ့ကျွန်တော်ကအဲ့ဒါကြီးအဲ့ဒီအဲ့ဒီကိုကိုစားပြူတဲ့အဖွဲ့စည်းတစ်ခုကိုကိုစားပြူတဲ့ဆိုပြီးတော့ကျွန်တော် NUC C မပါပွေးပေးပါလားတောက်ဆိုလို့တော့ဘယ်တရားမလဲပြေ။ခမ်းဝီဖြူပါတဲ့ဟုတ်ကဲ့ပါခင်ဗျာယေຊုတင်ပါတော့ကိုကိုခမ်းခမ်းဝီဖြူကျန်းစီကလေးငယ်။အဲ့တော့အဲ့လိုမျိုးကိုကိုစားပြူမှုတော့ရှိရမယ်လေဒီမုံရာတပိတ်ကုန်ပြီဆိုတော့သူမှကိုကိုစားမှုရှိတယ်ဒေါက်တာတေဇာဆန်သူမှကိုပြားကိုကိုစားပြူမှုအပြည့်ဝရှိတယ်။ကိုမေးကုန်နိုင်သူမှကိုကိုစားပြူတဲ့ဒီ88မျိုးဆက် AP ရှိတယ်ချင်းကောင်းဆောင်သူ့မှာကုစားပြုမှုအပြည့်ရှိတယ်သူပြောသလိုသူတို့ချင်းပြည်နေအတိုင်းမင်အကောင်းရှိတယ်ကရင်ညီကောင်းဆောင်သူ့မှာအပြည့်ရှိတယ် KNU ကုစားပြုမှုရှိတယ် WLP သူ့မှာကုစားပြုမှုရှိတယ် Labor အဖွဲ့ရလည်းသူ့မှာကုစားပြုမှုရှိတယ်အဲ့တော့ကျွန်တော်ကျွန်တော်မနေ့ကအဖွဲ့ထောင်းကျွန်တော်ဘယ်လီမျိုးစုကုစားဘယ်အဖွဲ့ကုစားဆိုကျွန်တော်ကျွန်တော်ဥက္ကဋ္ဌလို့ဟိုကျွန်တော်ကျွန်တော်အတွင်မှုလုပြီးတော့အာကျွန်တော်ကတော့ဒီအဖွဲ့ကိုကုစားပြုလာလာပြောလို့တော့ဘေးရမလဲတောကျနေတာတကယ်ကုစားပြုမှုရှိအောင် แม่มีไอ้ไอ้อภเถดีมาละมุอู้ส่องจินโกโกโกอภเถโกซีย้อมม่ิတော့โกပြောหิ่นแลปี้ได้หลุဖြစ်ยามแม่โกပြောล่ะแล้วโกอภเถดีอ่ะหน้าถองຫນายยามຫນี่ຫນိုင်းຫນายยามไอ้อภเถดีเนี่ยโกอ่ะแท้ๆဝင်จ้างဝင်บ่เนโกชิเอเตอร์လို့ขอတယ်จ้างဝင်สွေနေຫນายໄດ້หลุဆိုရင်แลด่าပါလို့ရပြီပေါ့အဲ့ဒါမျိုးလူတွေအားလုံးကိုတို့ဝဲကမ်းလုံးမယ်လူလဲပြောတယ်အေးဒီဟိုဝဲကမ်းလုံးမယ်လူပြောတယ်တို့အဲ့ဒါတွေကိုလဲကြိုးစုံမယ်လူပြောတယ်ညီလက်ခံလုံးမယ်လူပြောတယ်ဖြစ်တဲ့အတွက် ကျွန်တော်အမြင်ကတော့ဒီ NUCC ရဲ့သတင်းစာရှင်းလင်းပွဲဒီအလွန်အမင်းအောင်မြင်တယ်။တမိုင်းတရှောက်မှာကျွန်တို့တွေအရေးကြီးတဲ့နေတနေဖြစ်တယ်။ NUG အဲ့ဒီ NUCC ရဲ့ခေါင်းဆောင်များအားလုံးလည်းအထူးကျေးဇူးတင်တယ်။ကျွန်တော်တို့တော်လံရေးကြီးကိုဒီထက်ဒီထက်အောင်မြင်အောင်လဲပို့ပြီးတော့လုတ်ပေးနိုင်ပါဘူးလို့လည်းကျွန်တော်ဆုတောင်းပေးတယ်။ထုံးနည်း၎င်းကျွန်တော်တို့ပြည်သူတွေကလည်းသူတို့ကိုဆက်လက်ထောက်ခံပေးပါလို့လည်းကျွန်တော်ကတောင်းဆိုလို့တဲ့ကျွန်တော်လည်းထောက်ခံပါဘူးလို့လည်းဆိုတော့သူတို့တွေလုံးမှာကျွန်တော်တို့အောင်မြင်ပါကျွန်တော်တို့တွေက ဒောက်တရနေရကအနေပဲဝင်းပါလို့ရတယ်ဒါပေမဲ့ခေါင်းဆောင်မှုတည်းဒီလိုစီးနဲ့ဘောင်နဲ့ဆွေးနေနိုင်တဲ့လမ်းနဲ့ကမ်းနဲ့စီးနဲ့နောက်တော့ဖြစ်လာမယ်ကျွန်တော်တို့ရိုးမတ်ရှိဖို့လိုတယ်ကျွန်တော်တို့မှဘျူအာရှိဖို့လိုတယ်ရည်ရချက်ရှိတယ်ပန်းတိုင်ရှိတယ်ပြီးတော့အဲ့ဒါကိုဖြစ်အောင်သူတို့ကဘာလို့ပြောオーဂနိုက်ဇာလို့လဲခေါ်တယ်ဒက်ဂိုရှေတာလို့လဲခေါ်တယ်ဈာဝွင့်ဆွေးနေနိုင်တဲ့လူတွေဖြည့်ဖို့လိုအပ်တယ်တို့တို့မှအော်စာရှိဖို့လဲလိုအပ်တယ်တို့ကိုထောက်ခံနေတဲ့အဖွဲ့စည်းလေလည်းရှိဖို့လိုအပ်တယ် ထုံကြီးလ गाव နေကျွန်တော်တို့နိုင်ငံတကာမှာပြောဆိုနေကြတယ်ကျွန်တော်အပါဝင်ပြောက်တပောက်ပြောနေတာပေါ့နော်ကျွန်တော်လည်းဒါဝန်ခံပါလေအဲလိုလူတွေလည်းကျွန်တော်တို့အဖွဲဖွဲပို့လိုရတယ်ညှိနှိုင်းဖို့လိုရတယ်အဲ့ဒါမှကျွန်တော်တို့ဒီမာကူဥတီပီပြောလို့ရတဲ့ဟာမျိုးတွေလေကျွန်တော်အရေးကြီးအရေးကြီးတယ်လို့အဲ့ဒါလေးကိုလည်းကျွန်တော်ကအကြံဉာဏ်ပေးခြင်းတယ်တကယ်ကျွန်တော်တို့အခုကကျွန်တော်တို့က benefit ပဲရှိတယ်ဘယ်ဘက်ကယက်တီမလဲပြက်ပြတ်သွားတာယက်တီရမယ်အချိန်ကြနေပြီအဲ့တော့ကိုယ့်ဘက်ကယက်တီမယ်လူတွေအားလုံးလေအဲလိုစုပေါင်းပြီးတော့ လုတ်လုတ်တင်တယ်လို့ကျွန်တော်ကယူဆတယ်။အဲ့ဒါမျိုးတွေကဟိုတရားနယ်တရားဟိုအခု ANUCC လုတ်နေတယ်လို့မျိုးပဲကျွန်တော်တို့အဲ့ဒါမျိုးဝိုင်းလုတ်ပြီးလို့အပ်တယ်လို့ယူဆတယ်။ဒါပေမဲ့အဲ့ဒါကလုတ်ချင်းလဲရလဲမလုတ်ချင်းလဲရတာပေါ့။လုတ်တင်တယ်လို့ကျွန်တော်ကအကြံဉာဏ်ပေးခြင်းတယ်။ကျွန်တော်တို့ပြောနေတဲ့လူတွေပေါ့။အများကြီးရှိတယ်။အခုဆိုရင်ကျွန်တော်တည်းအယောက်တရာမကဘူးရှိတယ်။ပြောနေကြတာ။ဒါပေမဲ့အကုန်ကောင်းတယ်။ဟိုကချင်းကောင်းဆောင်တွေရောနောက်ဒီအများကြီးပေါ့နော်။နာမည်တည်းကိုလင်းမိုးတို့ဘားတို့အများကြီးပဲပြောနေကြတယ်။အဲ့ဒါမျိုးတွေအားလုံးလဲချိန်ဆက်ပြီးပြောနိုင်ကြရင်ပိုကောင်းမယ်။ dari a lung di ကျွန်တော်တို့ဒီဘလိုပြောမလဲဒီတိုက်ပွဲကိုနိုင်အောင်တိုက်မှာနိုင်လဲနိုင်နေပြီကျွန်တော်တို့သွားကျင်နေစစ်နေကျွန်တော်တို့သွားကျင်နေစစ်နေတဲ့ကျွန်တော်နိုင်ငံကြီးကိုနိုင်အောင်တိုက်မှာဖြစ်တဲ့အတွက်ဤမျိုးစုံတဲ့ကျွန်တော်တို့ collective တွေဖြစ်အောင်စူးစူးမှုဖြစ်အောင်လုပ်နိုင်ရင်လေပူကောင်းတယ်လို့အကြံဉာဏ်ပေးခြင်းတယ်ကျွန်တော်တို့လိုပြောနေတဲ့လူတွေအားလုံးပေါ့เนาะအားလုံး다ညှိနိုင်ပြီးပြောတာလေ ဒါပေမဲ့အားဘူးကြာတော့လေလွှမ်းမှုမှုဖြစ်တာလေပါသွားနိုင်တယ်လေအဲတော့တူတူလိုလတ်ပြောတာလေကောင်းတယ်ဒါပေမဲ့အဲ့လိုမျိုးအဖွဲလေးတွေဖွဲ့ထားနိုင်ရင်လေမဆိုးဘူးပေါ့ပြောချင်တာကအဲ့ဒါဆိုရင်လေကျွန်တော်တို့ဖြစ်နေတဲ့သတင်းတွေ share လို့ရတယ်ပြောချင်လို့ရတယ်ဒါမျိုးတွေပေါ့ကုမင်းကနိုင်ကဆွေးနွေးစရာမရှိဘူးလို့ပြောတာမဟုတ်ဘူးခင်ဗျကုမင်းနဲ့ဖြေသွားတဲ့ဇာတ်ကားကိုကျွန်တော်အယဉ်သဘောကြားတယ်တပတ်ကမေးတာက NUCC ကစစ်ကောင်စီနဲ့ဆွေးနွေးမှုဖြစ်လာရင်ဘလို့ နေဒ <laughs> ါရှိတယ်လေဆိုတော့မိကွအမအာထောင်ခ <laughs> <laughs> ျောက်မိကွကျွန်တော်တို့ကမဆွေနေနိုင်ဘူးအပြတ်ပြောရင်ကျွန်တော်တို့ကငင်းငင်းမလို့ခြင်းသလိုဖြစ်တော်မှာလေမိကွကထောင်လာအဲ့တော့ကိုမိကုနိုင်ငံဖြိပ်ွားတာလေးကိုကျွန်တော်အရင်သဘောကျတယ်တူတူပကြီးတာဆွဲနေတာဆရာကြီးဒါပါလို့တော့အဲ့ကြောင့်လေကျွန်တော်တို့ဒီသူ့ဒုတိယခေါင်းဆောင်ဖြစ်နေတာရူးရူးတသာကျွန်တော်ပြောတာနော်ကျွန်တော်ဒါဘာမှပါစင်နဲ့မပါဘူးဒေါ်စန်းစုကြည်ပြည်မြန်မာနိုင်ငံဒုတိယခေါင်းဆောင်ဖြစ်တဲ့မျောလင်းခဲ့တာကိုမင်းကိုနိုင်မယ်ဒါရူးရူးတသာပြောတာ ตัวดูปัจฉีเบ้ซั่วๆบาเบ้ซั่วๆตะจ๋นเราหลุเบ้อาลุงเลยตะโบดุเลยเมโลเทินดิเนาะမြမပြီมาดေါ်စန်းစုကြည်ပြင်းဒုတိယခေါ้งဆောင်ဆိုပြီတော့ကျွန်တော်ကျွန်တော်ကိုကျွန်တော်ဗောကျွန်တော်ကိုတိုင်ညှို့လင်းခဲ့တယ်မြမပြီကိုဥဆောင်နိုင်မြတ်อนาเขตตํารราชีဗောบาတော့ตูดิดา88เท่กาดาตูยัดตีခဲ့ดาဖြစ်တယ်ด้วยไอ้ไอ้เฉยมาဟိုตะคาตะลีเล้ตูคลีดิอจังပြောတယ်ဗောเนาะဟိုဘမလိုပြောရင်တော့ပေါ်ก้ายายနေလာปัจฉีเดซวยไลตูပြောတယ်ဒါវិញแม้ အလုံးအမတန်လှပါတဲ့ဇကားပါကျွန်တော်အပြည့်ဝထောက်ခံတယ်သူပြောဟိုသူပြောခဲ့တဲ့ဇကားတခုကိုကျွန်တော်ဟိုဘာလို့ပြောမလဲအရန်အရန်ဘလို့မယ်ခြိုက်တယ်ကျွန်တော်တို့တဲ့သူပြောတဲ့တစ်ချိန်တုန်းကလည်းတဲ့ဥပ္ပါကျွန်တော်တို့လက်ထောက်ချင်းပြည့်စုံမှုအခြေခံဥပဒေကိုအောက်ကိုရောက်တော့ဒေါ်စန်းစုကြည်ကလည်းဒီရင်ကြားစီကိစ္စကိုယူလိုက်တယ်အဲ့ဒီအချိန်မှာမေးကြပြီငါတို့ကခွင့်လွှတ်ရမလား ဒီမတိကြအောင်ဆောင်မလားဘာညာဆိုအပြောကြဆိုကြတဲ့ခေတ်မှာအဲတော့ကဒီတောင်အာဖရိကရဲ့ဒီဗာလေးမန်ဒဲလာတို့ရဲ့ဒီဟိုလိုပြောမယ်ဟိုလိုပြောမယ်တရားမျှတရေးမှုနဲ့ဟိုဟိုကိုပဲရှာမယ်ပြီးတော့ကတော့အေးအယူမှုမလုပ်ဘူးဆိုတာမျိုးတွေဒီဒီအိုင်လန်ရဲ့ဒီ Friday ဒီ Friday Agreement အနေနဲ့အိုင်လန်ငင်းချင်းရသွားတာဒီကိုအများကြီးသူတို့ပြောခဲ့ကြတယ်ဒီအချိန်မှာတပိတ်တွေတပိတ်တွေဒီဘီဘီတပိတ်ဘာတပိတ်ညာတပိတ်တွေကမျိုးဆိုအများကြီးပြောခဲ့ကြတာအားလုံးလည်းကြားမှုမှာပဲ lambda ma komien kune na guna ai me gon phie de lu me de lu tu bian phie wa la ai dong wa chanou do wa la re chanou chanou byo nei ya la re ai ni chu lun kae de lu ri ya tu ru khuet lu ba lu le ta kha ma taung su la mo chanou do wa chanou do ba ma lu byo nei na ya yaing li byo nei ka nae li khuet lu ba phaeng ya bi byo nei la tu byo chin na ya yaing li bo ko wa ko she bi do byo nei la ho lu ri ya le tu ru khuet lu ba lu la bi du taung taung ba la mo ko wa be ma taung me me lu nga khuet lu ba de khuet lu ba de byo de lu myo de ᱟᱹᱜᱩᱞᱮ ᱦᱚᱞᱩ ᱨᱤᱭᱟ ᱞᱮ ᱥᱩᱭᱱᱤ ᱵᱟᱢᱮ ᱞᱩ ᱛᱠᱷᱚᱢ ᱢᱟ ᱞᱮᱢ ᱵᱚᱭᱚ ᱵᱮᱱ ᱞᱮ ᱪᱚᱱᱨᱩ ᱣᱟ ᱥᱩᱭᱱᱤ ᱢᱟ ᱞᱟ ᱢᱟ ᱥᱩᱭᱱᱤ ᱵᱟ ᱯᱷᱤᱡᱮᱭᱟ ᱞᱩ ᱞᱮ ᱫᱟᱜᱩ ᱠᱩ ᱢᱮᱱᱠᱚ ᱱᱟᱭ ᱵᱚᱭᱚ ᱣᱟ ᱦᱚᱞᱩ ᱨᱤ ᱜ ᱛᱟᱯᱮ ᱜᱟ ᱡᱟᱱᱫᱩ ᱜ ᱥᱩᱭᱱᱤ ᱵᱚᱱ ᱱᱮ ᱱᱤ ᱫᱟ ᱟᱹᱠᱩ ᱴᱟᱜ ᱟᱹᱠᱩ ᱵᱮ ᱵᱟ ᱛᱮᱭᱟᱜ ᱴᱮ ᱭᱤᱱᱮ ᱢᱤᱡᱤᱱᱟ ᱢᱟ ᱫᱚᱨᱚ ᱫᱚᱝ ᱱᱮ ᱪᱟᱱᱮ ตัวนัวราดนัวๆชะနေราวเราเจอสุนีบามิสุนีบามิลาเกบาเราเจอเงยๆลุกขึ้นมาแล้วสุภรเราก็ก็เล่นเบ้งกูตะสินขำไปอ่ะล่ะตากูสู้โจนะมีแน่ลูกก็เลยไม่เสียอ่ะไม่รู้ได้มั้ยไอ้นี่เมโกงอ่ะบรรทุกตะเมียมั้ยเลตรุนี่เปียรมาแล้วตะสินสาชินเลมมาตะเมียมั้ยเค้ามาร์ดเงยๆให้ขอมาล่ะฮัวฮัวเปลี่ยนบอกให้ไล่มาขอโบนี่อ่ะตรุเราก็อธิมัดเราไม่อยู่แล้วเจ้าตรุไอ้หนอไล่เช่ไปนะ သူကညနေကြီးခေါ်ပေါ်နေသေးတာကိုကိုအတိမတ်ပြုတ်နေသေးတာကိုကိုိမ်နေမှာကိုလိုက်ချိတ်ပြပြီးကိုကိုပြောချင်တာပြောဥပဒေပုံမှန်မျိုးစုံထုံနေတာပြောချင်တာကတကယ်လှုပ်တဲ့လူကိုခြေကနေမှာခြေကတဲ့ခြေကိုတားမှုမကြိုးစားဘဲအကိုက်ခံရတဲ့လူဘဲကမင်းကခြေကဲအောင်လှုပ်တာကူ ဘလက်ကအရလောက်ခံရတဲ့မင်းကလေးတွေကိုနင့်နာပဲကမပြောမနေနင်တို့မင်းကလေးတွေကလှိလော်ရှော်ပီလို့လို့နင်တို့မင်းကလေးတွေဟောစာဖို့တော့မင်းတို့မင်းကလေးအနေတိုင်းမတက်လို့ဖြစ်တယ်ဆိုပြီးပုံသက်ပုံစံမျိုးနဲ့မတူနေဘူးလားအဲတည်းရပြောခဲ့ကြရတယ်လေနင်တို့မင်းကလေးတွေအနေမှမထိုင်တက်တာလည်းကြောက်သူတို့ကျူးလွန်လာဆိုဖြောင်းဖြန့်နေအခုလက်တီတိုင်းပဲ ကျိုးလုံးနေတဲ့လူကြားကြိုက်နေတဲ့လူကိုသွားပြီးတော့ကြားမကြိုက်အောင်သားမမေးပဲနဲ့မကြားမကြိုက်နဲ့လေကိုမင်းอ่ะမင်း channel นี้มาเอေးစစ်နေပါလားမင်းမဝင်မနေပဲသွားပြောနေတယ်အကြိုက်ခံတဲ့လူကပဲဩငါတို့ကကြားရှိကိုသွားတော့ तू ကြိုက်တာပေါ့မင်းတို့ကတော့အသုံးမတ်မကြားလာပြောနေတာလည်းမတူဘူးလားအဲ့တော့ကြားမကြိုက်အောင်မင်းတို့ကရင်လုပ်ပြရမယ်လို့လာပြောနေတာလည်းမတူဘူးလားမေးတဲ့လူကကကအတိတ်ပဲမရှိတဲ့မေကွန်းကိုမေးတာဒါတော့ကျွန်တော်ပြောတယ်သတင်းသမားတွေမေကွန်းนี่မေးတယ်ဆိုရင်အတိတ်ပဲကိုကိုမေးတဲ့မေကွန်းရဲ့အတိတ်ကိုဘယ်လောက်ထိသွားတယ်ဆိုလာနေနေပါစင်စားကြဦး โคดี้ยูตะมาไม่เป็นแหละตะแฟอ้ายค์ขึ้นနေတယ်ဆိုရင်ဒီချိန်မှာမပြောတင်ဘူးကျွန်တော်ပွပွလေးနဲ့ပြောတော့မယ်ကွတစ်ချက်ကိုကျွန်တော်ထောက်ပြမယ်ပွပွလေးๆထောက်ပြมาเนาะอาซาเกษาဘယ်တော့သူဘယ်လိုပဲပေါ်ပေါ်อเมริกันဒီလုံวะอาซาเกษาကိုအတန်းပိတ်နေတယ်တိလားဘာပြောလို့လဲစိတ်កောင်းစီအာရมาဆိုလို့ तू မใช่ဘူးเนาะဘတော်မထုံမပြောဘူးတတိထားကြิ အဲ့ဒီအာဆာကိစ္စနဲ့ပတ်သက်ပြီးအမေရိကန်နိုင်ငံသားကြီးငွေကြီးဌာနကဘယ်တော့မှပြောတာကြားဘူးလေ။ဟို2015 2019เนี่ยပြည်တွင်းมาပြောနေကြတာအာဆာပါဖြစ်တယ်အာဆာဖြစ်တယ်ဒေါ်ဆန်းစုကြည်ကိုယ်တိုင်ပြောခဲ့တာ။ဒါပေမဲ့အမေရိကန်ကလုံးဝမပြောဘူး။ဘာလို့မပြောလဲ။အမေရိကန် policy ရှိပြီသားတစ်ဖက်ညာသူအားရအောင်သူမလုပ်ဘူး။သူမကြိုက်မကြိုက်ဘူးပဲသူနေတာ။ပြောချင်တာကအမေရိကန်မှားတယ်အာဆာမှန်တယ်ဒေါ်ဆန်းစုကြည်မှားတာကိုကျွန်တော်ပြောချင်နေတာမဟုတ်ဘူး။ ကျွန်တော်တို့ပြောတဲ့ပြောရရဲ့ပြောရက်တည်းကျွန်တော်တို့မေးတဲ့မေးခွန်းတွေကယိုးသားသားမေးရင်တော့တစ်ဖက်ယန်သူအာရမဲ့ဟာမျိုးကိုတော့မမေးသင့်ဘူးပြောချင်တာကသူကတော့ရှင်ရတီဘုံတွေတဒုံဒုံကျဲနေတဲ့အချိန်မှာသူကတော့မှမကမ်းလန်းနဲ့ကျွန်တော်တို့ကကမ်းလန်းပလာလို့လက်ခံပါတယ်သဘောတူပါတယ်လာတော့လောက်ပြီးပါဆိုတော့ကျွန်တော်တို့ကပြောနေရပါကျွန်တော်တို့စတာမှမဟုတ်တာဒီတေသနာရဲ့ဇင်းမြေအစသည်နှွေဦးတော်လည်ကြီးအစသည်နှွေဦးတော်လည်ကြီးအစသည် ဘယ်လိုလီတည့်ရက်နေမနဲ့မှာသမရအိမ်တော်ဥွင့်မြင့်အိမ်ကိုတို့ခြေချလိုက်တဲ့နေ့ဒီအဲ့ဒါသာသာတို့အိန္ဒိယအဲ့လိုမချရဲ့အဲ့ဒီချိန်မှာနိုင်ငံတော်သမရပဲဗျယနေ့ဒီလည်း तू ਆ နိုင်ငံတော်သမရပဲတရားဝင်သမရနော်သမရဥွင့်မြင့်ဒီ လီမိုင်လုတ်ပြီးတော့ဟိုဥမျိုးစွေနဲ့ဒါတွေလုတ်လို့မရဘူးဒါဒါနိုင်ငံကြီးမှာလက်မခံဘူးလက်တယ်နေတော့ရတာဗောဖြစ်နေတာက main ကြေးတယောက်ကိုအတင်းကျက် black guy လုတ်လို့မရဘူးလာလုတ်တဲ့လူကလုတ်သွားတာပဲဒါပေမဲ့လုတ်ခွင့်မရှိဘူးဒါကိုကျွန်တော်တို့ကရက်တည်နေတာဆိုလိုတယ်ငါတို့មីတဲ့လူတွေကမေးတဲ့မေးခွန်းទីយូរយូរသားပဲမေးတယ်ပဲថាပါအောင်ဒါပေမဲ့ကိုယ်ဒီ ခုလိုအရေးကြီးတဲ့သတင်းစာရှင်းလင်းပွဲလေးမှာတနင်္ဂနွေတို့တက္ကပါလုံကစိတ်ဝင်စားနေတဲ့နေရာမှာနောက်တော့တဲ့ပြည်သူတွေသည် background အမျိုးမျိုးရှိတဲ့အတွက်တချို့ဒီဘုသူဒနနေအားနေတဲ့လူတွေကဖိအောင်တင်မှဖြစ်ဆိုတဲ့မိโกမျိုးအဖြစ်မျိုးကိုမမေးသိမ့်ဘူးအစ်ဒီတဲမှာမှတစ်ဖက်ရန်သူအားရတဲ့မိကုန်းကိုတော့လာမေးသိမ့်ဘူးဒါဆိုရင်လည်းပြည့်ပြည့်တသားပဲကျွန်တော်ဒီဒီမူစီဘတ်တော်သားမဟုတ်ဘူးကျွန်တော်ဒီ တုံ့ပဲဒီစနစ်ကိုအားပီးတဲ့သတင်းမီဒီယာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဒီမီဒီယာကိုအဲ့လိုမျိုးပြက်ပြက်သသပြောပြောချင်တာကတတိယပါတီဆိုတာမရှိတော့ဘူး။မနေ့တနေ့ကဒီဒေါင်းဒီစာမောင်ကြီးတယ်လို့ပဲ။ဒီအချိန်မှာတတိယပါတီမရှိတော့ဘူး။လက်မခံဝေးတာ။ဘူကောင်းတယ်လို့ဒီကောင်းတယ်လို့လာမလုံးနဲ့နှစ်ဖက်ပဲရှိတာ။နှစ်ဖက်ဆိုတာကဒီမူစီဘတ်တော်သားပဲများရှိရင်ဒီမူစီဘတ်တော်သားသည်သဘောထားကွဲလဲွဲရှိတယ်။အယူဝါဒမတူတာရှိတယ်။အာလုံးမညီဘူးဆိုတာကြည့်တယ်လက်ခံတယ်။ ပြပဒတာတာပြောတူပီဟုတ်စီပဲတော်တာဆိုပြီးတော့ဟိုလိုလိုဒီလိုလိုတော့ဂျာမနီနေပြောချင်တာကအတိုက်အကန့်သက်တွေရှိနေတယ်ကျွန်တော်တို့ကငင်းကြိုင်းလိုချင်ပြီးသားပြတဲ့ပြထားပြီးသားအဲ့တော့ကျွန်တော်တို့ဒီငင်းကြိုင်းလိုချင်လို့ဇနမဲကိုပေးထားပြီးဒီနေ့ထိလေ2020ရွေးကောက်ပွဲရလတ်ကိုအတိမတ်ပြုပါတယ်ကျွန်တော်တို့တမနာကြီးကိုပဲကျွန်တော်တို့ကတမနာလို့ပြောတာအာကျွန်တော်ငင်းကြိုင်းလိုချင်လို့ပြောနေတာအဲ့တော့ငင်းကြိုင်းကြီးကိုဖြည့်ဆီးနေတဲ့လူတွေကိုသတိယုံပါမသူတို့တမီးရမ်း တရုတ်ကဝယ်ကန်။ဒါပေမဲ့ကျွန်တော်ပြောတယ်၊တူမိုင်ရှင်းကြီးများအမြန်လက်နဲ့ချပါ၊အမြန်ဆုံးအာနာလှဲပြပါ။ဒါကြောင့်အမေရိကန်ကလည်းငိမ့်ကျကြီးလုံချင်လို့ပြောနေတာ။မင်းတို့ဒီမိုကရေစီပြန်အဖို့ဆောင်မှာဖန်စီထားတဲ့လူအကုန်ဖမ်းပြီးလွှတ်ပြပါ။မင်းရဲ့သူသူ့ရဲ့ဒီတရင်နောက်တရောက်အလုကံကောင်သူကြိုးစိုးတယ်။ဒါပေမဲ့သူထပ်ပြောတယ်၊သူစတိတ်မန့်မှာဒီပြည်တဲ့နည်းကြ合いငွေကြီးဌာနကအမေရိကန်စတိတ်ဒီပတ်မန့်ကဖန်စီထားတဲ့မတရားဖန်စီခံရတဲ့လူတွေအကုန်လွှတ်ပြပါ။ဒါတွေ ကျွန်တော်တို့ဒီစတန်ပွားကနေတပြားမှမရှုံးဘူးဘာလို့ကျွန်တော်တို့ညင်ငံရေးလို့ကျင်တာအဲ့ဒီညင်ငံရေးကိုမလို့ကျင်အောင်လုတ်နေတာဘာတူလဲအဲ့တော့ညင်ငံရေးကိုမလို့ကျင်အောင်လုတ်နေတဲ့လူတွေလက်အောင်မှာတို့သူညင်ငံတဲ့နီးနေမဖြစ်ရှင်းမင်းလက်နက်ไကန်တဲ့နီးတွေ ਨੇ အခုလိုတဒုံးဒုံးတိန်းတိန်းနဲ့လုတ်နေတာကိုကျွန်တော်တို့ကကုကုကုခုခံအောင်မှာပဲလीပြီးတော့ကျူးကျော်ပြီးတော့လက်တိုက်တာမဟုတ်ဘူးကချင်းကကချင်းမှာပဲသူနေတာကဏီရလူတွေကကဏီမှာပဲနေတာ ဒီပဲကြီးရဲ့လူတွေကဒီပဲကြီးမှပဲနေတာဂန်ကော वा လူတွေကဓာတ်ဂန်ကော वा မှာပဲနေတာဟိုတလောအချင်းရလူတွေကလေချင်းမှာပဲနေနေတာမင်းတက်ကအာချင်းမှာရှိတဲ့မင်းတက်လားစလိုဂျီနာကသူများမှာပဲသူနေနေတာဘယ်သူကသတို့ချွတော်နေသူတို့ဒေတာနဲ့သူတို့ရက်ွက်ကိုဒါကြလိုကယ် PDF လို့ခေါ်တာသူတို့ရက်ွက်သူတို့ပြည်နယ်ကိုသူတို့အုပ်ချုပ်ဖို့ဂျူးစားနေတာဂျူးချွတ်နေတာက လီမြန်အင်းနဲ့လာတယ်ရဲရင်ဒီနဲ့လာတယ်စက်ကားရင်းနဲ့လာပြီးအမျိုးဆုံးလားကျူးကြုံနေတာအဲ့ဒါကိုဟုတ်ပါတယ်ထန်တလန်တကလာလူတွေကရန်ကုန်မြို့ကလူတွေလားဦးထန်တလန်က PDF တွေကစကိုင်းကလူတွေလားဒိုတိမုတ်ကင်းကြီးပြည်နယ်ကလူတွေမဟုတ်ပါဘူးဖြစ်နေတာကပြည်နယ်တိုင်းပြည်နယ်စကိုင်းလည်းတူတူပဲလေမကွေးလည်းတူတူပဲသူပြည်နယ်ကသူနေရာမှာသူသူလုံနေတာ ဖြစ်နေတာကကျူးကြွန်နေတာကအီအပေါ်ကကျွန်ပိုင်ရှင်ကြီးများကနယ်မြေကျော်ပြီးလိုက်ကျူးကြွန်နေတာအရကူရှှှလေးလေးဒီဒရင်စာရှင်းလင်းပွဲကြီးမှာရှင်းပြသွားတာပါအဲ့တော့ကျွန်တော်တို့ဒီခေါင်းဆောင်ရှိနေပြီကျွန်တော်တို့ဒီဦးဆောင်မှုအဖွဲ့ရှိနေပြီကျွန်တော်တို့ဒီလမ်းမှန်ကမ်းမှန်နဲ့ဥပဒေရသွားနေပြီကျွန်တော်တို့တို့ထပ်ပြောရတယ်နညာရှင်းလင်းပွဲအောင်မှာတို့တို့ဒီအုတ်ချုပ်ရည်တရားစီရင်စနစ်ဒီနေ့လေ UNCC ကထိန်းကြောင်းဖို့တို့လိုလမ်းညွန်မှုတွေပေးမယ်ဒါအလုံးအမတန်ကောင်းတာပဲလေ ကျွန်တော်တို့မှာတပြေးပြေးတပြေးအချင်းယူရတယ်ဘာဖြစ်လို့လဲအကန့်သက်ရှိနေတယ်။အိုးကျွန်တော်ပြောတာဒီလိုပဲလေဒီအချိန်မှာတပ်ပါတီမရှိဘူးလေကျွန်တော်တို့ဘက်ကိုပြက်ပြက်သားမထောက်ခံတော့တပ်ကမှားနေတဲ့လူတွေကိုမှားပါတယ်အနာသိမ့်နာမှားပါတယ်အခုတို့လူပဲဒါဒီအဖြစ်အပျက်ရှင်းလေးပါပဲဒါကိုကျွန်တော်ကချက်ပြကြင်တာ ဒါမြေဒီမိုကရေစီနဲ့ဒီ opinion မျိ ग ग ုးစုံရှိတယ်ဒါပေမဲ့တော့အာဏာရှင်ကတော့ထောက်ခံတာတော့ဒီမူစစ်နဲ့အုပ်မင်းရလက်မခံဘူးလက်နဲ့အာကူနဲ့အနိုင်ကျင့်တာကိုဒီမူစစ်မှာရှိတဲ့ဒီငါလက်မခံဘူးပြီးတော့အခုလိုနေမြေတွေကျူးကျော်ပြီးတော့မတရားလုပ်နေတာကိုဒီမူစစ်မှာလက်မခံဘူးပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်တွေကိုမိရှုံဖျက်ဆီးနေတာကိုဒီမူစစ်နဲ့ကလက်မခံဘူးအဲဒါကိုမရှုတ်ချဘဲနဲ့လူကျွန်တော်တို့ပြောပြောနေတယ် အနောင်ငငိုင်းမြန်ကရှုပ်ပဲရှုပ်ချနေတယ်ကုလသမဂကပဲအဲ့ဒီလူတွေကိုလဲပြောလိုက်ခြင်း ਨੇ အဲ့လိုမျိုးပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်တွေကိုဖျက်လို့ဖျက်ဆီးလုပ်နေတဲ့လူများကိုမရှုတ်ချဘဲနဲ့ရက်တန်အောင်မပြောဘဲနဲ့ဘာမဟာဗျူဟာနည်းဗျူဟာကြီးလာမပြောနဲ့အဲ့ဒီလူအာလုံးသူတို့လူပဲအဓိကကရှုတ်ချရမှာအဲ့လူတွေကိုတားရမှာငင်းကြဲရေးကိုတွောဖို့အတွက်သူတို့တွေအာလုံးလဲနေချာခိုင်းရမှာငင်းကြဲရေးကိုတွောဖို့အတွက်သူတို့တွေအာလုံးဒီ စတလေးပြာမှာငင်းငင်းကြီးကိုသွားဖို့အတွက်နိုင်ငံရေးသမားအရက်သားပြည်သူတွေကပြည်သူကြီးပြူတဲ့ရွေးကောက်ပွဲနဲ့ပြည်သူတွေကြီးပြူတဲ့စနစ်တစ်ခုနဲ့သွားဖို့တို့တွေကိုတိုက်တွန်းပါမှာအဲဒီကူတို့ဘက်ကပါနေတဲ့လူတွေများအားလုံးတို့တွေကိုနားချပြီးငင်းငန်းကြီးကိုအမှန်တကယ်လိုချင်တဲ့တကယ်ပြည်သူတွေရဲ့အမှန်ခံမြန်မာနိုင်ငံပြည်သူများရဲ့ဖခင်တရားနဲ့နေခြင်းနဲ့ဖျားသွာကြောင်းတဲ့ဥပုတ်ဆောက်ဗတိစိတ် နေဗန်ကိုအကျိုးကိုညှော်ပြီးတော့နေဗန်ကိုအငြင်းတန်းတနေတဲ့လူမျိုးနေဗန်ကိုအကျိုးကိုညှော်တယ်ဆိုတဲ့ကသတို့ဒီဘာဖြစ်မလဲနေဗန်ရောက်ဆောင်တရားသည်ကောင်းရောင်းကောင်းတောင်းဆိုမလို့ရပြိုးစစ်တကောင်တော့တတ်လို့မရဘူးလူတရားဝိအသက်ကိုတတ်ဖို့နေတယ်ဒါအသက်ရှိတင်ရှားရှိတဲ့တရားစံကောင်တော့တတ်လို့မရတဲ့ဘာသာတရားတွေနေရနေဆိုအောင်မအောင်မအဲ့တော့နေဗန်ကိုအကျိုးညှော်တဲ့လူတွေကဏ္ဍတုံးကဒီ မူသားဝါရတွေမတရားလုပ်နေတာတွေဓာတေအလုံးကိုရှောင်ကျဉ်ဖို့အတွက်ကျွန်တို့တွေဘာလို့ဥပုပ်ဆောင်ကြရတာကျွန်တို့တွေမျိုးသိကြရတာအဲ့တော့ဓာတေအလုံးတွေသွားနေတဲ့ကျွန်တို့ရဲ့ဒီလူအဖွဲ့အစည်းမှာနေဗံကိုလိုချင်တဲ့လူအဖွဲ့အစည်းများတာဖြစ်တဲ့အတွက်နေဗံသည်အမြဲတမ်းကောင်းစာကောင်းကျိုးနဲ့အမှန်တရားကိုညွန်ပြလာနေဗံသည်အမြဲတမ်းငြိမ်းချမ်းရေးကိုညွန်ပြလာနေဗံသည်အမြဲတမ်းအကြမ်းဖက်မှုကိုဆန့်ကျင်လာ အဲကြောင့်နေဗန်ကိုအချိုးမြေ ब, ာ်တဲ့ပြည်သူတွေအားလုံးဒီနေဗန်အစ်စ်ကိုလိုချင်နေကြတာဖြစ်တဲ့အတွက်အများရဲ့ငင်းကြမ်းရဲကိုလိုချင်နေကြတဲ့လူတွေဖြစ်တဲ့အတွက်အဲ့ဒီနေဗန်ကိုတွားမဲ့ပြည်သူတွေငင်းငင်းညက်နေခြင်းနဲ့ပြည်သူတွေကိုယခုလိုတဒုံးဒုံးတတိုင်းတိုင်းနဲ့ဆူဆူပူပူလောက်အောင်ဖြစ်အောင်လှုပ်နေတဲ့လူများကိုသားလင်းအဲ့ဒီလူများကဘယ်များစီယုံပေးပါထောက်ခံပေးတို့ကိုတွားပြောပေးပါတို့ဘက်ကနေရှုတ်ချပေးပါတို့ရဲ့လောက်ရများကို ဒီ begin တထံကံကြွေရှောက်ကြတဲ့စကားလုံးတွေနဲ့ပြောပြီးမြင်ဆိုရင်တော့ကျွန်တော်တို့ဒီမိုဒီစနစ်ရသူတို့ဒီသူတို့ရဲ့ပြောဆို opinion တွေကိုလက်ခံမယ်တို့ဒီမဟုတ်ရင်တော့ဒီမိုဒီစနစ်မှာသဘောထားကွဲလို့ကွဲလို့ရပါမယ်လေအာဏာရှင်ကိုထောက်ခံတဲ့အတွေးခေါ်များလက်နက်နဲ့အာကိုပြီးအနိုင်ယူမယ့်အတွေးခေါ်များနိုင်ငံရေးအာဏာကိုလက်နက်အာကိုနဲ့၂၅ရင်နိုင်ငံတော်ယူထားပြီးတော့နိုင်ငံကိုနိုင်ငံရေးဥဆောင်မှုကာတာနဲ့တွ ाम ဲအတွေးခေါ်များတော့ဒီမိုဒီစနစ်မှာကွဲပြားနေတဲ့ opinion တွေမှာ လက်ခံမဲ့ opinion တက်ခုမဟုတ်ဘူးဆိုတာကိုပြောကြလို့ယင်ကျွန်တော်တို့ဒီယနေ့အလွန်အမင်းအရေးကြီးတဲ့ဒီနေ့ဒီကိုဖျက်သန်းသွားရမြန်မာနိုင်ငံမှာ UNCC ရေအခုလို့စုပေါင်းပြီးတော့ရုတ်လုံးထွက်ပြပြီးနောက်ထပ်လည်းအများကြီးပြအောင်မာအဲ့ဒါဒီအားလုံးကိုကျွန်တော်အပြည့်အဝထောက်ခံပြီးပြည်သူတွေလည်းထောက်ခံပေးပါရုံကြီးကြီးနဲ့သူတို့ရဲ့ဥဆောင်မှုအောင်းတွေကျွန်တော်တို့သွားရင်ကျွန်တော်တို့လူချင်းနဲ့မန်းနိုင်ကိုရောက်မယ်ခေါင်းဆောင်လိုအပ်ပါလေ goes on หลู่อะแผ่ซี้หลู่อะไอ้ข้าวสองนี่แท้มามาไอ้ข้าวสองนี่ข้าวสองนี่ก็เราเดมิวแอลพีอมุธมีข้าวสองสยามอาสาถ้ามีข้าวสองนี่อาลุงก็นี่พี่รอโหลจริงเนี่ยบုံทุกข์อ่ะนี่เรารู้ย่าอหินายกบาร์จี199နိုင်ငံเราหิลูกย่าได้ล่ะเรารู้ไม่ย่าเสียบาสิเลยเปียกบาร์จีที่กอ20เซตมา169နိုင်ငံก็ดิตบาวป่าวงจีแท้ๆวงจีนี่เราย่าอหิลูกย่าหินกบ้าข้าวสองนี่เราย่าเรารู้เมียนมาနိုင်ငံသားนี่บ้ารู้ไม่ย่ามาเลย ကမာကြီးကဒီနေ့တိုးတက်နေတယ်တရုတ်နိုင်ငံကတိုးတက်နေတယ်အိန္ဒိယကတိုးတက်နေကျွန်တော်တို့နိုင်ငံကဘာလို့တိုးတက်လို့မရရမှာလဲကမာကြီးကချမ်းသာနေကျွန်တော်တို့နိုင်ငံချမ်းသာလို့ဘာလို့မရရမှာလဲကမာကြီးကကာကွယ်ရေးထောက်နိုင်ကျွန်တော်တို့နိုင်ငံသားတွေကဘာလို့ထုတ်လို့မရရမှာလဲကမာကြီးကလူတွေက၃ချိန်၄ချိန်ထိုးလို့ရနေတဲ့အချိန်မှာကျွန်တော်တို့နိုင်ငံသားတွေကဘာလို့ထိုးလို့မရရမှာလဲဒီလိုမာနာတွေဒီလိုကျွန်တော်တို့ဂုဏ်သိက္ခာတွေနဲ့ကျွန်တော်တို့တကယ်စိုးစားတဲ့ဆိုရင်အဲ့ဒီစနစ်ကိုပေါ်ဆောင်ပေးမဲ့ NUCC NUG ခေါင်းဆောင်များနဲ့ပြည်သူများအလုံးတွိုင်းရင် ကျွန်တော်အရေးတော်ပုံနိုင်ကိုနိုင်ရမယ်လို့ပြောကြားလို့ရင်အားလုံးမင်္ဂလာပါအားလုံးမင်္ဂလာပါခင်ဗျာဤတော်ပုံနိုင်ကိုနိုင်မှာမီအားလုံးမင်္ဂလာပါကျွန်တော်ဒီ NUCC အပိုင်း၅ကိုကျွန်တော်ဒီနေ့ညကိုໂຊလိုက်ပါပြီဒီနေ့ကျွန်တော် live လွှင့်တာကလည်းအားလုံးတီးခံပြီးနားထောင်ပြီးလဲတော့လဲ Jesus တင်ပါတယ်ဘယ်နေ့ကြာမှာပဲသာထူးကြတဲ့တနေ့များကိုဆက်လက်ပြောဆိုပါဦးမယ်အားလုံးမင်္ဂလာပါမင်္ဂလာပါခင်ဗျာ